ပြန်လဲလာတယ်ပြန်လဲလာတယ်လာပါစေငါလုံးဝသာလာပါစေပြည့်အဲ့ဒီခွေးသားပြည့်လဲလာမယ်သူကောင်းလဲလာမယ်သူကောင်းလဲလာမယ်လဲလာပြီလဲလာပြီလဲလာပြီမပြည့်တဲ့နော်ငါပြည့်တဲ့နော်မြင်းနဲ့မြင်းနဲ့လာပြီလာပြီငါတို့စီတက်တက်လာပြီဟဲ့ငါတို့ဥတည်နေတာငါတို့ဥတည်နေတာ别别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 别